အဘော်ဒီစီဒီတို့ဟာဂဂန်မြို့ဟောင်းအတွင်းအေရီမြစ်စိတ်ကိုသွားရောက်တဲ့လမ်းထက်မှာတည်ရှိပါတယ်။မဟာဘောဓိစီဒီတို့ဟာအိန္ဒိယနိုင်ငံဘီဟာနယ်ဗုဒ္ဓဂါယာမှာရှိတဲ့မဟာဘောဓိထိုးကိုပုံစံယူတည်ဆောက်ထားတာဖြစ်တယ်လို့လေ့လာသိရှိရပါတယ်။စီဒီတို့ပုံစံကိုတော့ဗကန်သားတွေမေဇိမဒေတာမှာရှိတဲ့မဟာဘောဓိစီဒီပြည့်စည်ယုံရင်နေတာကိုသွားရောက်ပြုပြင်ကြရတာကအတူယူရရှိခဲ့တယ်လို့အဆိုရှိကြောင်းမှတ်သားဖွယ်ရာမြင်တွေ့ကြမှာဖြစ်ပါတယ်။မဟာဘောဓိစီဒီတို့ရဲ့လံကူတော်အတွင်းမှာတော့ဗုဒ္ဓဆင်းရဲတော်ကြီးနှစ်ဆူရှိပြီးအင်းဝခေမင်းစာအရလည်းတရောင်းများမင်းရဲ့ကုသိုလ်တော်လို့လေ့လာသိရှိရပါတယ်။ထူးခြားတာကတော့မဟာဘောဓိစီဒီတို့ဝန်းကျင်မှာမြစ်စိမဒေတာဗုဒ္ဓဂါကလိုတတ္တဌာနဆိုင်ရာအမှတ်အသားအဆောက်အုံတွေတိဆောက်ထားတာကိုလည်းအခုလိုမြင်တွေ့ကြမှာဖြစ်ပါတယ်။